အားလုံးမင်္ဂလာပါဒီနေ့ကဇွန်လ17ရက်နေ့ပါနောက်ပိုင်းမှာကျွန်တော်အကြာကြီးမပြောပါဘူးကျွန်တော်အခုဆရာဝန်အပိုင်းမှာရှိစီဥသွားမှာရေလုံးပြန်ကြည့်မှာပေါ့နော်အားလုံးမင်္ဂလာပါမနေ့ကအဆက်ပဲပြောမှာပါဒါမနေ့ကရှူတောက်တစ်မျိုးနဲ့ပြောလိုက်တယ်ဒီနေ့ကနောက်ရှူတောက်တစ်မျိုးနဲ့ပြောပါအမနီရလေဒါအားလုံးသိပြီတဲ့အတိုင်းပဲဒါမောင်တော်မှာသူတို့ဒီစစ်ကြောင်းပြန်ဆုပ်တဲ့ဒီနေသားသောစခန်းကမော်ရယ်ဘူဒီသူတို့ဘူဝါကနေပြီးတော့တင်မောနဲ့လက်ကဲမယ်ဆိုတဲ့ကိစ္စကိုအရာရှိတွေကပဲတင်မောပေါ်တက်သွားပြီးတော့နောက်တက်လာတဲ့ရဲမိသားစုတွေနဲ့ကလေးတွေကိုတင်မောပေါ်ပြီးမကပ်ပဲတနနဲ့ပြည့်လို့ဆက်လေးကိုကန်ဆက်ကိုပြန်လဲချင်ပါဆက်လေးမှောက်သွားတဲ့ကိစ္စပေါ့နော်ဒါဟာသူတို့ရဲ့ဒီတရုတ်သကံပေါ့နော်သူတို့ရဲ့စိတ်နေစိတ်ထားတွေနဲ့ဒီခုအချင်းချင်းတိုက်တန်းနေတယ်လို့သဘောတူနေတာပေါ့နော်တိုက်တန်းနေသဘောလိုပဲသူကအောက်ခြေအောက်လက်ငယ်သားတွေကိုမငယ်ပဲနဲ့အရာရှိတွေကပဲအပေါ်တက်ပြီးတော့အောက်မှာရှိတဲ့အမျိုးသမီးတွေကလေးငယ်တွေကိုဦးစားမပေးဘူးဆိုတဲ့စစ်အာဏာရှင်တွေရဲ့တရုတ်သကံကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ပြောတဲ့သာယာသောလူပေါင်းကအမျိုးသမီးတွေတတိယဦးတွေကလေးငယ်တွေကိုဦးစားပေးရမှာအဲ့တော့ကလေးတွေကိုရေထဲပြန်တွန်းချပြီးတော့ယောက်ျားချင်းမကြီးတွေကသင်္ဘောပေါ်တက်ထိုင်ပြီးတနက်နေ့ပြစ်တယ်ဆိုတာအလွန်အမတန်လူသားမဆန်တဲ့ကျွန်တော်တို့မသွားခြင်းနဲ့စနစ်ပါပဲကျွန်တော်တို့စနစ်ကတော့ဒါမျိုးကိစ္စဆိုရင်ကလေးတွေအမျိုးသမီးတွေကိုအရင်ဆုံးလှေဖို့ပေးတယ်မှာအရာရှိကြီးတွေကနောက်ဆုံးမှလှေဖို့တရားမှာไตเทเนียมကိုမျက်စိနဲ့မြင်လိုက်ပါ။ไตเทเนียมအတိုင်းဖြစ်တာ။အဲ့တော့80စနစ်ကိုကျွန်တော်တို့ကသွားခြင်းလား။เนาะ။တရားရှိကြီးတွေ၊ဘူချုပ်တွေ၊ဘူမှူးကြီးတွေကကပတိန်တွေကနောက်ဆုံးမှတက်မှာ။အရင်ဆုံးကလေးငယ်တွေ၊မိန်းကလေးတွေကိုအရင်ဆုံးတက်ခိုင်းရမှာ။အဲ့တော့စစ်အာဏာရှင်လုပ်နေတာကိုကျွန်တော်တို့ရှုတ်ကြတယ်။ကျွန်တော်တို့ဘက်ကလူတွေလည်းကျွန်တော်တို့ဆန်အတိုင်းအမျိုးသမီးတွေကလေးငယ်တွေကိုဦးစားပေးဖို့သင်ကစားယူပါဒါလေးကိုပဲကျွန်တော်ကထောက်ပြချင်ပါတယ်မနေ့ကရှူတောက်တစ်ခုကနေပြီးတော့ညီတော်မမိတ်သုံးဖွဲ့ရဲ့အနေထားနဲ့သူတို့ပြန်မတိုက်တဲ့ကိစ္စကိုဝေဖန်သုံးသပ်သွားတဲ့နေရာမှာဒီနေ့နောက်ရှူတောက်တစ်ခုကနေပြီးတော့ပြန်သုံးသပ်ပါမယ်ညီတော်မမိတ်သုံးဖွဲ့မှန်နေဆိုတဲ့ရှူတောက်ကနေသုံးသပ်ပါဘုဒ္ဓထုံမြတ်နိုင်မှန်တယ်တောင်းခေါင်းဆောင်တွေမှန်တယ်ကုကံခေါင်းဆောင်တွေမှန်တယ်ဆိုတဲ့ရှုတော်ကနေတော့ချင်ကပ်ပါပါကျွန်တော် research လုပ်တယ် analysis လုပ်တယ်ဆိုတာရှုတော်မျိုးစုံကနေလုပ်ရပါတယ်เนาะလေနံဓာတ်ရဲ့တစ်ဖက်သက်ကြီးစဉ်းစားတာမှန်ကန်တဲ့အဖြေကိုမရသလိုသိပ္ပံနေကြသုံးသပ်မှုလည်းမဟုတ်ပါဘူးအခုဒီနေ့သုံးသပ်မဲ့ရှုတော်ကရပိုင်းမှာမိတ်သုံးဖွဲ့ရဲ့လောက်ရက်ဒီမှန်ကန်နေဆိုတဲ့ရှူတော့ကနေချင်ကပ်မှာပါသူတို့အဲ့လိုမလုပ်ဘူးဆိုရင်သူတို့မှာလွတ်မြောက်နိုင်တဲ့နည်းလမ်းရှိသလားမရှိပါဘူးမပြသေးပါဘူးအခုမှမျက်လုံးသက်ပြမှာအခုသွားမှာဒါကြောင့်ကျွန်တော်10မိနစ်လောက်ပဲပြောပြမယ်နောက်ညနေပြန်လာမှာပဲ AC ပြောပြမယ်အခုမှသွားမှာဆရာမကနေ့လေတနအိုက်ကိုချိန်ထားတယ်အဲ့တော့သူတို့ကအဲ့လိုနီးကိုမတုံးဘူးဆိုရင် NUG လည်းသူတို့အားကိုးလို့မရသေး NUG ကပါသူတို့အားကိုးနေရတာလေအဲ့တော့သူတို့ကစစ်အာဏာရှင်ကိုဘယ်လိုနီးနဲ့တိုက်ပါလဲစစ်အာဏာရှင်ကတရုတ်အားကိုးပြီးတော့တရုတ်အားကိုးပြီးတော့လူမဟာဝါနေတာလေအဲ့တော့စစ်အာဏာရှင်အားကိုးတဲ့တရုတ်ကိုပဲသူတို့သုံးဘွဲကပြန်အားကိုးပြီးတရုတ်ကိုကစားခိုင်းပြီးတော့ကိုလိုချင်တာကိုရယူနေနီးနေဆေအာနာရှင်ကိုတိုက်တာဒေသာတစ်ခုကသူတို့ဒီဆေအာနာရှင်ကိုတိုက်တာအဲ့တော့ဆေအာနာရှင်ကိုတိုက်တာဖြစ်တဲ့အတွက်ဒီအချိန်မှာ NUG ကလည်းဘာမှအာမကူရသေးဘူးလေဘာဖြစ်လို့လဲဆိုတော့ NUG ကမော်ရယ်လေးပဲအာကူလို့ရတယ်ငွေကြေးလည်းမပြည့်စုံဘူးလက်နက်လည်းမပြည့်စုံဘူးစေရေးပညာလည်းမပြည့်စုံဘူးနောက်ပြီးတော့တခြားနည်းပညာ
အကူအညီကိုလည်း NGO ကတရုတ်ရုရှားကလိုရင်တခြားနိုင်ငံတွေကလည်းသူတို့အတွက်မယူပေးနိုင်ဘူးအဲ့တော့သူတို့ကလည်းစစ်အာဏာရှင်ကိုတိုက်ရှင်တာတခါအချက်လက်တွေအရလည်းစစ်အာဏာရှင်ကအားနေနေပြီဘာကြောင့်လဲ NGO နဲ့ NGO ဒေါ်လာရေးကြောင်ဒီအချက်လက်တွေကိုကြည့်ပြီးတော့စစ်အာဏာရှင်ကိုကိုယ်နေမြေကမောင်းထိုးဖို့ဆိုတဲ့ကစားဒေါ်လာကြီးတမားတွေအားလုံးရဲ့အိမ်မက်ပဲဘဒူမဆေအာနာရှင်ကိုကိုနေမြေတဲကမမောင်းထုတ်နိုင်သေးဘူး။ကရင်လည်းမမောင်းထုတ်နိုင်ခဲ့ဘူး။ကချင်လည်းမမောင်းထုတ်နိုင်ဘူး။ကရင်ဒီလည်းမမောင်းထုတ်နိုင်ဘူး။မုံဆိုရင်ဝေးစော်ပဲ။ဆေအာနာရှင်ကိုမောင်းထုတ်နိုင်ဘူး။ဆေအာနာရှင်တက်စကန်းနေသိမ့်နိုင်ဘူးဆိုတာရရနီးလမ်းကိုသုံးရမှာပဲ။အဲ့တော့သူတို့ဒီမှန်မှန်ကန်ကန်ဆုံးဖြတ်ချက်ပြီးချပြီးတော့သူတို့ဒီရွေးချယ်လိုက်တယ်။သူတို့ရွေးချယ်တဲ့နီးလမ်းမှန်တာဖြစ်တဲ့အတွက်သူတို့ဒီဆေးအာနာရှင်ကိုဇကန်းတွေကိုတခုတခုသိမ့်လိုက်နိုင်တယ်အောင်မွေးရလာတယ်အောင်မွေးရတော့နိုင်ငံရေးအနေထားရလေသူတို့ကောင်းကောင်းသိတယ်တယောက်တစ်ပေါက်နေလက်နဲ့ကြိုင်တွေပေါ်လာမယ်ဒါ ALP လိုဟာတွေပေါ်လာမယ်တခြားအဖွဲ့တွေပေါ်လာမယ်တခြားနိုင်ငံရေးသမားတွေပေါ်လာမယ်အဖြတ်ပြောမယ်သဘောရှိတယ်မြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေရဲ့သဘောတဘာဝရလေနှစ်ယောက်ရှိရင်သုံးဘွဲထောင်ကျင်တယ်ပါတီရသူတို့ကတော့ကောင်းကောင်းပြသနာပြီးသားဖြစ်တဲ့အတွက်ဟိတ်ဆိုပြီးတော့ငါတို့နေမြေမှာငါတို့ကလွယ်ရင်ဘယ်သူမှလက်မခံဘူးဘယ်အဖွဲ့မှလက်မခံဘူးငါတို့စစ်တပ်ကိုတိုက်နေတာဆိုပြီးတော့ရက်တီချက်ကိုရက်တီလိုက်တဲ့အခါမှာကြံတဲ့အဖွဲ့တွေလည်းမလာရတော့ဘူးပြောချင်တာကမင်းတို့ပြောတဲ့လူအခွင့်အရေးတွေလောကြီးအုပ်တာတွေလာမပြောနဲ့ငါတို့ဆေးအာဏာရှင်အရင်တိုက်ထုတ်မှာအဲ့တော့ငါတို့နဲ့ပူပေါင်းရင်ပူပေါင်းမပူပေါင်းရင်ညောင်းအဲ့ဒီဘီဟာကိုသူတို့သုံးလိုက်တဲ့အခါမှာအောင်မြင်တာကိုတွေ့ရတယ်ရခိုင်နိုင်ငံသမားတွေလည်းအတန်ပိတ်သွားတယ်။တအောင်းမနိုင်ငံပြလိုက်အတန်ပိတ်တယ်။ကိုကန်သမားတွေအတန်ပိတ်သွားတယ်။အဓိကကအဖွဲ့တွေကွဲနေတာမကွဲနေတာကအရေးမကြီးဘူး။အဓိကကသူတို့နေမြေမှာရှိနေတဲ့စစ်အာဏာရှင်တွေတပ်စခန်းတွေကိုမောင်းထုတ်နိုင်ဖို့ကနံပါတ်1အရေးကြီးတာ။အဲ့တော့အားလုံးတန်ပိတ်သွားတယ်။အဲ့ဒီတိုင်းသူတို့လှုပ်လိုက်တယ်အောင်မြင်တယ်။ဒါလို့စေစီအနာရှင်ကင်းစင်သွားမယ်သူတို့အုပ်ချုပ်မယ်သူတို့အုပ်ချုပ်မှုကဒီမိုကရေစီမဖြစ်ရင်လေစီအနာရှင်မရှိတော့ရင်သူတို့ပြည်သူတွေကသူတို့ကိုပြန်လဲထိန်းချောင်းပြီးနောက်5နှစ်10နှစ်အနည်း20မှာသူတို့ဒီဒီမိုကရေစီရပါနိုင်တယ်မျှော်လင့်ချက်တော့ရှိလာတယ်ဘာလို့စီအနာရှင်ဒီအဆိုးဆုံးစနစ်အဲ့တော့စီအနာရှင်ကိုမောင်းထုတ်ပြီးတဲ့ခါလာမှာသူတို့ကံကြမ္မာကိုသူတို့ဖန်တီးလို့ရမယ်ရခိုင်မျိုးကိုရခိုင်အုပ်ချုပ်မယ်တအမ်းမျိုးကိုတအမ်းအုပ်ချုပ်မယ်ကိုကံမျိုးကိုကိုကံအုပ်ချုပ်မယ်ကျန်တဲ့အပိုင်းကတော့အစ်ဒေသမှာရှိတဲ့ရခိုင်တွေတအောင်းလူမျိုးတွေကိုကန့်တွေကပဲသူတို့အစိုးရကိုသူတို့ပုံဖော်ပြီးတော့သူ့နိုင်ငံရေးသဘောတွေသူတို့ဆက်သွားမှာအဲ့ဒီအချိန်ပေးမယ်လောလောဆယ်ဆေးအနာရှင်ပြန်လာပြီးအခြေချလို့မရအောင်ရွေးချယ်လိုက်တာပဲပြောချင်တာကအချိန်ကိုအကောင်းဆုံးအသုံးချတယ်အခွင့်အရေးကိုအကောင်းဆုံးအသုံးချတယ်ဖြစ်နိုင်တဲ့အခြေအနေများအားလုံးကိုသိချစဉ်းစားတယ်အဲ့ဒီအတွက်လေအားလုံးနဲ့မဟာမိတ်လုပ်တယ်အားလုံးနဲ့တည့်အောင်ပေါင်းတယ် PDF နဲ့လည်းတည့်အောင်ပေါင်းတယ်ကြိုင်တဲ့အဖွဲ့တွေနဲ့မဟာမိတ်ဖြစ်အောင်လုပ်တယ်အကူအညီပေးတယ်အဲ့ဒီကနေပြီးတော့အဲ့ဒီအခြေအနေအချိန်အခါကိုမှန်မှန်ကန်ကန်သုံးသပ်ပြီးမှန်မှန်ကန်ကန်ဆုံးဖြတ်လိုက်ပြီးအဓိကရန်သူဖြစ်တဲ့ဆေးအာနာရှင်ကိုကိုယ်နဲ့မြေကစခန်းတွေကိုမောင်းထုတ်နိုင်မယ်ဆိုတဲ့သူတို့ရဲ့အိမ်မက်များကိုအကောင့်ထဲပေါ်လိုက်တာဖြစ်တဲ့အတွက်သူတို့လုပ်ရသည်မှန်တယ်ဒါပေမဲ့ကျွန်တော်တို့ဖြစ်ချင်တဲ့ဒီမိုကရေစီတွေလူအခွင့်အရေးတွေကတော့အဝေးကြီးလို့ဦးမယ်ဒါပေမဲ့သေချာတာတခုကတော့ဆက်အနာရှင်တာမရှိဘူးဆိုရင်တော့ဒီအခွင့်အရေးတွေကရလာနိုင်တယ်မျှော်လင့်ချက်ရှိတယ်လုံးလုံးစေအခိုင်အမာတက်ဆွဲထားတဲ့ဆက်အနာရှင်တွေကိုဖြိုလိုက်နိုင်တာမောင်းထုတ်လိုက်နိုင်တာဆိုတာကြီးမားတဲ့အောက်ပွဲပဲအလွန်အမတန်ညံညံနဲ့များတဲ့ပရိယမာယာပရိယများတဲ့ဒီဆက်အနာရှင်ကိုအခုလိုနီးနေပဲပူးတိုက်ပြီးမောင်းထုတ်မှရမယ်ဆိုတာကိုသူတို့ကောင်းကောင်းအသုံးချလိုက်တာဖြစ်တဲ့အတွက်ဒီခေါင်းဆောင်၃ယောက်ဒီတော်တယ်လို့ပြောရမယ်။အောင်မြင်တယ်လို့ပြောရမယ်။သူတို့လို့ရမှန်တယ်လို့ပဲပြောရမယ်။အဲ့တော့ဉာဏ်ဉာဏ်နဲ့များတဲ့စေအနာရှင်ကိုကိုကပို့ပြီးဉာဏ်ဉာဏ်နဲ့များစွာနဲ့ပရိယေများစွာနဲ့ပြန်တိုက်မှနိုင်မယ်ဆိုတာကိုလေဒီသုံးဘွဲကသက်သေပြလိုက်တာအလွန်အမတန်ဉာဏ်ဉာဏ်နဲ့များတဲ့ရန်သူကိုလှေကြီးတို့ရိုးရိုးနီးတယ်တော့လောက်ရင်ရန်သူကကိုယ်ကိုကောက်စားပလိုက်မှာဒ
ကြောကျင်တာအခုလိုအဖွဲ့တွေတဖွဲ့ပြီးတော့ကွဲမှာဟိုလူတောက်ဝေဘာမှာဒီလူဝေဘာမှာအဲ့ဒါဆိုရန်သူအကုန်ကောက်စားဖြစ်မှာအဲ့ဒီအချက်ကိုသိတာဖြစ်တဲ့အတွက်ဟိတ်တော်တန်တိတ်ငါနေမြေမှာငါတယောက်ပဲတိုက်မယ်ဘယ်သူမှလက်မခံဘူးဘယ်နိုင်ငံသားမှလက်မခံဘူးငါနဲ့ပူပေါင်းရင်သူပေါင်းမပူပေါင်းရင်ပြစပိတ်တာဒီလိုနီးနေသွားလိုက်တဲ့ခါမှာရန်သူကသွေးခွဲလို့မရတော့အဲ့တော့ရန်သူကိုပဲအားလုံးကဘုံစူးစိုက်ပြီးဝိုင်းတိုက်တယ်ဝိုင်းအားပေးတယ်ဝိုင်းသွားတာဖြစ်တဲ့အတွက်အင်အားတွေပို့တောက်သွားတယ်။အဲ့မှာရန်သူကလည်းဒီရဲ့ညီညွတ်မှုကိုကြည့်ပြီးလမ်းဖြန့်သွားတယ်။နောက်ဆုံးရန်သူကရခိုင်နယ်မြေမှာတအောင်းနယ်မြေမှာကိုကန့်နယ်မြေမှာသစိမ်းဖြစ်သွားတာ။အဲ့တော့သစိမ်းဖြစ်သွားတဲ့ရန်သူအဓိကကရန်သူကိုဖျက်လေးပြက်အမြင်နဲ့အထီးကျန်ဆန်မှုဖြစ်အောင် isolate လုပ်လိုက်တာ။အဲ့ဒီ isolate လုပ်မှုကအဲ့ဒီနယ်မြေတွေမှာအရန်အောင်မြင်တယ်အားလုံးတကြီးတညာတဲ့ရန်သူကို isolate လုပ်ပလိုက်တာကျောင်းကျင်တာကရန်သူကိုလုံးဝသွေးခွဲဖို့အခွင့်အရေးလုံးဝဟမပေးဘူးရန်သူကိုပြက်ပြက်သားသား isolate လုပ်လိုက်နိုင်တယ်လုပ်လိုက်နိုင်တယ်ရန်သူသုံးတဲ့အတိုင်းပဲရင်ကြီးကြီးပြောလို့မရရင်အာနာကိုသုံးပြီးအာနာဇက်ကိုသုံးပြီးငါတို့နေမြေမှာဘယ်သူမှလက်မခံဘူးဆိုတဲ့အာနာဇက်ကနေသွားပြီးတော့ပြက်ပြက်သားသားလုံးလိုက်တဲ့အချိန်မှာရန်သူဘက်ကိုပါကျင်တဲ့လူတွေကငကူတွေကနှစ်ဖွဲ့နှစ်ယောက်ရှိရင်သုံးဖွဲ့ဖွဲ့ကျင်တဲ့လူတွေကဝေဖန်တဲ့လူတွေကလုံးဖို့အခွင့်အရေးမပေးတော့တာဖြစ်တဲ့အတွက်ရန်သူကိုလုံးဝအထီးကျန် isolate လုပ်လိုက်နိုင်တာဖြစ်တဲ့အတွက်အဲ့ဒီကနေစိတ်တဲ့အင်ကအသာနဲ့ခဏတော့စိတ်အင်ကလည်းရန်သူအားကိုးတဲ့တရုတ်ကပဲကိုပြန်အားကိုးပြီးရန်သူအသုံးချတယ်လို့တရုတ်ကပဲပြန်အသုံးချတရုတ်ကလည်းကိုကဘာနဲ့များလို့တရုတ်ရဲ့လောဘစီးပွားရေးလောဘမြန်မာနိုင်ငံမှာကြီးစိုးခြင်းနဲ့လောဘမြန်မာနိုင်ငံမှာလူရွာဝင်ခြင်းနဲ့လောဘမြန်မာနိုင်ငံမှာဆရာလုပ်ခြင်းနဲ့လောဘကိုအတုံးပြန်ချပြီးရန်သူကိုတရုတ်ရဲ့အားနဲ့ပဲတိုက်ထုတ်ပလိုက်တာဒီလိုနီးနေသူတို့ဒီမြန်မာနိုင်ငံသမိုင်းမှာတစ်ခါမှမရသေးသောအောင်ပွဲတွေကိုတစ်ခုပြီးတစ်ခုရသွားတာအဲ့တော့ဒီလိုရှုတော့ကစဉ်းစားရင်ဘုချုပ်ထုံးမြင့်နိုင်အပါဝင်ကုကန့်ခေါင်းဆောင်တွေတန်းပလောင်ခေါင်းဆောင်တွေလို့ရမှန်တယ်လို့ပဲပြောရမှာမှန်ကန်တယ်လို့ပဲပြောရမှာအဓိကကကျွန်တော်တို့ကရန်သူကိုတိုက်ချင်တာလေရန်သူမရှိမှဒီမိုကရေစီလုပ်လို့ရမှာလေဒီမိုကရေစီကကျွန်တော်တို့ရဲ့မျှော်လင့်ချက်ဒီမိုကရေစီကကျွန်တော်တို့ရဲ့ကျွန်တော်ဒီမိုကရေစီဟာကျွန်တော်တို့ရဲ့အနာဂတ်ဒါပေမဲ့အဲ့ဒီအဆင့်ကိုမရောက်သေးဘူးအခုအဆင့်ကရန်သူကိုအရင်တိုက်ထုတ်ရမှာအဲ့တော့ရန်သူကိုတိုက်ထုတ်ပေးနေရမှာကိုယ့်ရဲ့မျှော်လင့်ချက်ကိုခဏထားပြီးရန်သူကိုရန်သူသုံးတဲ့နီးနဲ့ပဲချိန်မုံးပလိုက်တာရန်သူသုံးတဲ့အမျိုးသားရေးနီးတွေရန်သူသုံးတဲ့သွေးစည်းတဲ့နီးတွေရန်သူအားကိုးတဲ့တရုတ်ကိုပဲကိုကပြန်အားကိုးပြီးတော့အသုံးချပြီးရန်သူအသုံးချတဲ့နေမြေတွေရောင်းချတာတရုတ်ကိုအခွင့်အရေးပေးတာကိုကိုကပြန်ပေးပြီးတော့အဓိကကကိုနေမြေကနေအာနာရှင်ကိုမောင်းထုတ်ပြီးအာနာရှင်တက်မှာကိုတက်လှုပ်ပြီးမှတရုတ်နဲ့ညှိနှိုင်းမယ်ဆိုတဲ့ပုံစံနဲ့သွားတာရှုတော့မတူပါဘူးကျွန်တော်ပြောပြတာရှုတော့ဆိုတာအမြင်မျိုးရှိတယ်ကျွန်တော်သုံးသပ်တဲ့နေရာမှာတပတ်သက်စဉ်းစားလို့မရဘူးအဲ့လိုရှုတော့ကစဉ်းစားရင်အေးမှန်တယ်ကျွန်တော်တို့လည်းရန်သူကိုတိုက်ချင်နေဆိုရင်တို့လုံရက်ကိုအတူယူဖို့လိုအပ်တယ်တို့စဉ်းစားပုံအတိုင်းရန်သူကိုအရင်တိုက်ထုတ်ဖို့လိုအပ်တယ်ပြောချင်တာကဒီမိုကရေစီစနစ်တွေလူအခွင့်အရေးတွေဒုတိယမဟုတ်အနာဂတ်ဖက်ဒရယ်တွေကိုစိတ်ကူးယဉ်နေမယ်အစားအဲ့ဒါဒီကျွန်တော်တို့ရဲ့ပန်းတိုင်ဒါပေမဲ့အဲ့ဒါကိုတော့ဘူးထက်အဲ့ဒါကိုအခုချိန်မှာရန်သူရှိနေတဲ့အချိန်မှာမဖြစ်နိုင်တာကိုဖြစ်ဖို့လုပ်နေမယ့်အစားရန်သူကိုအရင်တိုက်ထုတ်ပြီးမှဒါကိုလုပ်လို့ရမှာဖြစ်တဲ့အတွက်ရန်သူကိုတိုက်ထုတ်ဖို့အတွက်ဘလို့နီးလန်းနေနဲ့လုပ်လို့ရမလဲဆိုတာကျွန်တော်တို့ကိုယ်တိုင်လည်းစဉ်းစားနေတယ်စန်တော်ဝါဖြစ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ညီနောင်သုံးဘော်ကအရှိကနေလက်တွေ့လုပ်ပြသွားတာကျွန်တော်တို့လိုချင်တာနံပါတ်1အချက်အရေးကြီးဆုံးဒီရန်သူရဲ့စစ်စခန်းတွေကိုတိုက်ထုတ်ရမယ်။ရန်သူကိုအပီးတိုင်ချိန်မုံရမယ်။ကိုယ့်နယ်မြေကနေရန်သူကိုတိုက်ထုတ်ရမယ်။ပြီးမှကျွန်တော်တို့ဖြစ်ချင်တဲ့ဟာကိုတိဆောက်လို့ရမယ်။ကိုယ့်နယ်မြေကရန်သူကိုအပီးတိုင်မတိုက်ထုတ်ဘဲနဲ့ကျွန်တော်တို့ဖြစ်ချင်တဲ့ဟာကိုတိဆောက်လို့ရရန်သူကအကုန်စားပလိုက်မှာ
ကျွန်တော်တို့ဖြစ်ချင်တဲ့ဟာကဘာဖြစ်မလဲလူများကိုဖွင့်ပေးခြင်းလူအများစီးပွားရေးနိုင်ငံရေးမှာပါဝင်ခြင်းလူများရဲ့ရှုထောင့်ကိုစဉ်းစားခြင်းဒါတွေကိုကျွန်တော်တို့ကဖွင့်ပေးလိုက်ရင်ရန်သူကိုဝိုင်းတိုက်ဖို့မကြိုးစားဘဲကိုယ့်အချင်းချင်းစကားများနေတာတဲ့ကိုအချင်းကုန်ပြီးအိန္ဒိယနေကျွန်တော်တို့အင်အားနေသွားပြီးရန်သူကပဲအိန္ဒိယနေကျွန်တော်ကိုကြားတဲ့ကိုဝင်လာပြီးဝိုင်းကိုက်စားပလိုက်ပါအဲ့တော့အဖြေကရှင်းရှင်းလေးဖြစ်ကရှင်းရှင်းလေဒီနေ့အဲ့ဒီသုံးဖွဲ့လုံးအောင်မြင်နေတဲ့အဓိကအချက်ဒီတို့နယ်မြေမှာလက်နက်ကင်တပ်ဖွဲ့တစ်ဖွဲ့ပဲရှိရမယ်တို့နယ်မြေမှာဘာအတိုက်ခံမှမလိုချင်ဘူးတို့နယ်မြေမှာတို့ကိုပဲဝိုင်းဝန်းထောက်ခံပြီးတို့ကရန်သူကိုပဲအာရုံစိုက်ပြီးတိုက်မယ်အဲ့တော့တို့နဲ့ရန်သူကိုတိုက်ချင်နေဆိုရင်တို့ရဲ့အောက်မှာပဲပူပေါင်းပြီးအင်အားလာကြီးထွားအောင်လုပ်ပြီးမှရန်သူကိုအရင်ရှင်းမယ်ဂျန်တဲ့ကိစ္စနောက်မှစကားပြောမယ်အဲ့ဒီနီလန်းကိုဒီ၃ယောက်လုံးသုံးထားတာကျွန်ကျန်တာကကိုကန့်လဲကြီးညာပြီးသားသူ့နယ်မြေမှာသူ့တက်ကလည်းဘဲတက်မှလက်မခံဘူးဘာနိုင်ငံရေးအဖွဲ့အစည်းမှလက်မခံဘူးအဲ့တော့တင်းချာတာတစ်ခုကအာနာရှင်ချင်းအတူတူဆိုရင်တော့သူ့နယ်မြေမှာသူ့လူမျိုးအာနာရှင်ကတော့ဒီစစ်အာနာရှင်နဲ့တော့တာအောင်ပါပဲပြောချင်တာကရန်သူကိုတိုက်ထုတ်လိုက်ပြီးစစ်အာဏာရှင်ရဲ့အုပ်ချုပ်ရေးရန်တရားကိုတိုက်ထုတ်လိုက်ပြီးဖြစ်ပေါ်လာတော့မယ်။ရကိုင်းအုပ်ချုပ်ရေးရန်တရားတအောင်ပလောင်ရုပ်ချုပ်ရေးရန်တရားကိုကန့်အုပ်ချုပ်ရေးရန်တရားသည်စစ်အာဏာရှင်ရဲ့အုပ်ချုပ်ရေးရန်တရားတဲ့တော့မညံ့ဘူးမဆိုးဘူးသားဘူးသားမှာအဲ့ဒီအနေမှာသူတို့ဒီနိုင်ငံရေးစနစ်တွေနဲ့အဲ့ဒီနိုင်ငံသားတွေကပြုပြင်ပြောင်းလဲမှုတွေပြုလုပ်သွားရင်ပိုကောင်းလာဖို့ပဲရှိတယ်အဲ့ဒီအချက်ကိုလက်တွေ့ကြကြဓမ္မဒိဋ္ဌံကြကြလောက်ကင်လိုက်တာဖြစ်တဲ့အတွက်တို့ဒီအောင်ပွဲရတာဒါကြောင့်ဒါလေးကိုကျွန်တော်သုံးသပ်တင်ပြပေးလိုက်ရပါတယ်နေ့လည်ပြန်လာမှနောက်ထပ်ဒုတိယပိုင်းဆက်ပါမှာအားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်